အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ YouTube channel ကနေကြိုဆိုပါရစေဒီနေ့တော့ကျွန်တော်ပြောချင်တဲ့အကြောင်းအရာက AR အမျိုးသမီးဘောလုံးပရိသတ်တွေနဲ့မြန်မာဘောလုံးပရိသတ်တွေအတွက်စိတ်ဝင်စားစရာကောင်းတဲ့အာရှအမျိုးသမီးချန်ပီယံလေးအုပ်စုအဆင့်မဲခွဲပွဲနဲ့ AR အမျိုးသမီးအသင်းရဲ့လက်ရှိအနေအထားကိုပြောကြည့်ခြင်းပါတယ်AR အမျိုးသမီးအသင်းဟာစီရင်သတ်မှတ်ချက်အရအုပ်စုမဲခွဲပွဲရဲ့ pot 4မှာပါဝင်နေပါတယ်ဒါကြောင့်စီသတ်မှတ်ချက်မြင့်တဲ့ pot 1 pot 2 pot 3တို့ကတသင်းစီနဲ့အုပ်စုတစ်ခုတည်းကြာရောက်မှာပါဒီအသင်းတွေကကိုယ်အသင်းထက် level မြင့်တာမို့ခက်ခဲနိုင်ပါတယ်ခြေစစ်ပွဲမှာပြတ်ထားတဲ့ AR ရဲ့ခြေစွမ်းကမဆိုးပါဘူး။ဒါပေမဲ့ဒီကစားသမားအစုအဖွဲ့လည်းမရှိတော့သလိုဒီကစားသမားအစုအဖွဲ့နဲ့မလုံလောက်ဘူးလို့ထင်မိပါတယ်။ခြေစစ်ပွဲအဆင့်ကစားခဲ့တဲ့ပွဲစဉ်တွေမှာတိုက်စစ်ကလည်းကိုယ်သွင်းအားကောင်းခဲ့တယ်လို့ခန့်စစ်ကလည်းပေးဖို့မရှိကြတဲ့ကြောင့်အုပ်စုအဆင့်ကိုထိုက်တဲ့တန်းရောက်ရှိလာတာတော့အမှန်တရားပါ။အဲဒါကြောင့်မို့အုပ်စုမဲခွဲချိန်မှာအထူးကကြည့်ရမယ့်အချက်ကပေါ့1ကဘယ်အသင်းရောက်လာမလဲပေါ့2ကဘယ်အသင်းရောက်လာမလဲပေါ့3ကဘယ်အသင်းရောက်လာမလဲဆိုတာအဓိကကြားတာပါအာရှရဲ့ထိပ်တန်းအသင်းတွေနဲ့တအုပ်စုထဲကြာလာတဲ့ဆိုင်ရင်တော့အသင်းအင်အားမြတ်တာတဲ့အုပ်စုအတွင်းကြာရောက်ခဲ့ရင်တော့ AR အသင်းတွေအသက်ရှူချောင်းစေမယ်လို့ထင်ပါတယ်။ဒီပြင်ပွဲစဉ်စီအားထုတ်ပြန်လာချိန်မှာအာရှထိပ်တန်းကလပ်တွေနဲ့မတွေ့ဘဲသူတင်ကိုတင်ကစားနိုင်မဲ့အသင်းတွေနဲ့စကားခဲ့ရရင် AR အမျိုးသမီးအတွက်ဖို့အဆင်ပြေပါတယ်။အုပ်စုမဲခွဲပွဲစဉ်မှာကန်ကောင်းအောင်နဲ့မလုံလောက်ပါဘူး။ဒီပြန်ပွဲကစေးမီတိုနဲ့မလုံလောက်ဘူးလို့ထင်ပါတယ်။ပြင်ဆင်မှုအကောင်းရင်အုပ်စုတက်နိုင်ပါတယ်။ဖိလစ်ပိုင်ကလပ်စတေဒီယမ်လာကူနာတောင်မှကွာတာထိကစားခဲ့ပူတာပါ။ဒီနေရာမှာကျွန်တော်ဆိုလိုချင်တာကကစားသမားအင်အားဖြစ်တွင်းမှုကိုပြောချင်တာပါ။ AR အတွက်အဓိကစင်ခံမှုဖြစ်လာနိုင်တာကအာရှအဆင့်ပြောင်းပွဲမှာပွဲရဲ့အချိန်ကစားသမားရဲ့အတွေ့အကြုံနဲ့နီးမျိုးပဲကြထိန်းချုပ်နိုင်မှုတွေဖြစ်လာနိုင်ပါတယ်။ခြေစစ်ပွဲအဆင့်နဲ့ဒီအုပ်စုအဆင့်ဟာလည်းပဲမတူတလို့ကစားပုံလည်းမတူကြပါဘူး။ဒါကြောင့်အုပ်စုအဆင့်မှာ AR အသင်းတွေနဲ့ခန်းစစ်ကွင်းလေတိုက်စစ်ဒီနေရာတွေကို level မြင့်နိုင်ငံတကာအတွေ့အကြုံမြင့်ကစားသမားတချို့ခေါ်ယူနိုင်ခဲ့ရင် AR အသင်းရဲ့ပြည်တွင်းအစုဖွဲ့နဲ့ပေါင်းဆက်ပြီးပြိုင်ပွဲတွေအတွက်ခက်ခဲတဲ့အသင်းဖြစ်လာမှသိကြပါတယ်။ AR အမျိုးသမီးဘောလုံးအသင်းဟာမြန်မာအမျိုးသမီးလီဂ်ကိုစားပြုနေတာမို့ဒီအုပ်စုအဆင့်ဟာမြန်မာအမျိုးသမီးဘောလုံးလောကအတွက်အရေးကြီးပါတယ်။အုပ်စုမဲခွဲပေးပြီးမှတော့ AR အမျိုးသမီးတင်းရဲ့အုပ်စုထဲကိုပဲအသင်းတွေရောက်လာမယ်။ဘယ်အသင်းကခက်ခဲတယ်ဆိုတာကိုပဲစောင့်ကြည့်ရမှာပါ။ကျွန်တော်နောက်ထပ်ပြောချင်တဲ့အကြောင်းအရာကအာရှအားကစားပြိုင်ပွဲဝင်မဲ့မြန်မာအမျိုးသမီးအသင်းကြောင်းပါ။ AR အမျိုးသမီးအသင်းပြိုင်ပွဲတွေပြီးတဲ့နောက်မှာမြန်မာလက်ရွေးစင်အမျိုးသမီးအသင်းဟာပမာဏရွေးထားတဲ့လူအစုံနဲ့လေ့ကျင့်မှုတွေပြုလုပ်နေပြီဖြစ်ပါတယ်။နီးပြချုပ်အသစ်ဖြစ်အင်္ဂလန်လူမျိုးနီးပြကောလင်ဘက်ကိုခန့်အပ်ပြီးလပိုင်းအကြာမှာအာရှအားကစားပြိုင်ပွဲကိုဝင်ရရှင်ပြိုင်မှာပဲဖြစ်ပါတယ်။လာမယ့်စက်တင်ဘာလ14ရက်နေ့မှာစတင်ကစားရမယ့် IC Nagoya အာရှအားကစားပြိုင်ပွဲကိုမြန်မာဘောလုံးပရိသတ်တွေစောင့်ကြည့်သင့်ပါတယ်။မြန်မာအသင်းဟာတောင်ကိုရီးယားမြောက်ကိုရီးယားဘင်္ဂလားဒေ့ရှ်တို့နဲ့အုပ်စုတစ်ခုတည်းကြာရောက်နေပြီးအာရှထိပ်တန်းအသင်းအသင်းဖြစ်တဲ့တောင်ကိုရီးယားမြောက်ကိုရီးယားတို့နဲ့ရင်ဆိုင်ရမှာပါမြန်မာအသင်းတွေအားထားစရာကဘင်္ဂလားဒေ့ရှ်နဲ့ပွဲဖြစ်နိုင်ပါတယ်ခန့်စစ်ပိုင်းစုစည်းမှု transition နဲ့အခွင့်အရေးတွေကိုအသုံးချလာနိုင်မှုကအရေးကြီးလာမှာပါတို့တပြင်းအာရှထိပ်တန်းအသင်းတွေနဲ့ရင်ဆိုင်တဲ့အခါမှာမြန်မာအသင်းကဘောလုံးအတားရဖို့တော့ခက်ခဲတာအမှန်ပါပဲအဲဒါကြောင့်ဘောလုံးမရှိချိန်မှာအသင်းလိုက်ဘယ်လိုနေမလဲဘောလုံးရတဲ့အခါတိုက်စစ်ကိုဘယ်လိုများများကူးပြောင်းမလဲဆိုတာစောင့်ကြည့်ရမှာပါကစားသမားအဆောင်ကိုစုစည်းလေ့ကျင့်ရတဲ့ကာလကအကန့်အသတ်ရှိနေရမို့အကောင်းဆုံးတွေတော့မျှော်လင့်လို့မရပါဘူးအာရှထိပ်တန်းအသင်းတွေကိုနိုင်ဖို့ဆိုတာကအခုချိန်မှာအိမ်မက်တာပဲရှိရပါအဓိကစောင့်ကြည့်ရမှာကမြန်မာအသင်းရဲ့ကစားပုံအရင်ထက်စနစ်ကျလာသလားအင်အားကြီးအသင်းတွေကိုဘယ်လိုခံနိုင်မလဲတုံ့ပြန်မလဲအရေးကြီးတဲ့အချိန်မှာအခွင့်အရေးတွေရှာဖွေနိုင်မလားအသုံးချနိုင်မလားဆိုတာအဓိကကြည့်ရမှာပါရှင်းပြောရရင်အသင်းရဲ့လက်ရှိအဆင့်တန်းကိုခံမှန်းရုံသာဖြစ်ပါတယ်အဆင့်တန်းမြင့်လာလားကစားပုံတိုးတက်လာလားဆိုတာကိုစောင့်ကြည့်ရမှာပါဆိုတော့ဒီအာရှအားကစားပြိုင်ပွဲမှာမြန်မာမျိုးသမီးတွေဟာဘယ်လောက်လုပ်ပြနိုင်မလဲနေပြချုပ်အစ်စ်ကောလင်ဘဲကဘယ်လိုကစားဟန်ကိုတိဆောက်မလဲဆိုတာကိုစောင့်ကြည့်ရမယ်လို့ပြောပြပါတယ်ဆိုတော့ဒီအာရှအားကစားပြိုင်ပွဲမှာမြန်မာမျိုးသမီးအသင်းဟာဘယ်လောက်ထိလုပ်ပြနိုင်မလဲပြချုပ်အစ်စ်ဖြစ်တဲ့ကောလင်ဘဲကဘယ်လိုကစားဟန်ကိုတိဆောက်လာမလဲဆိုတာကိုပဲစောင့်ကြည့်ရမယ်လို့ပြောချင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ